Arakan Pridu Pridha Boro Along Talizwanya Zabashiba. General Arakan Princess Media Gani in a Stamala Sidreni, Yazabera in the Dronigo, Sadan Tolan Tangsa, Bilahovia Prebari. In Yazabet, the Don Seguruka, General Twinsa, do. I chose something or got propra Bilovas or Prebari. Hobari Masandino, Dinin Yazabet, Genovago Rahini, Predon, the Ronigadoka. Rauga Line Dore, a Shiria, remote the song Karabari. Rakabriga, Lubot, Tolira, Jo, Tulan Dogway, Playboys with the Rone. Jaudong at the Ran, Sebisho Scamma, Sawani, a Kagroniari, the Roni Playbari. Masandino Bago Rahini, Prevad Ranigo, the Hala Pro Brabi Babla. Gobabi Gotansa, a Jambato Rahini, Prevad Ranigadoka. Gobado one, Pinari, Kanda, Taka Karamo, Amyoson Tunangama, Mama Pepawan as with the Ramba. Ebike. Nigerian and Amma Pomalo, Lunaiselia terminate the Somana, a mere abrupt Jason and Soetrane. Sabining Amara Tatimino, Lulia the Somana, Tonya take I down as with Randy Pipari Cotansa. A cobato Rahini, a bit on the Randy Gole, a young Uso to call Propra Pibana. Go up your Massandino, Inia Zabedo, Genova Gurahini, a bit on the Randy Tiga. Brauma, Linare, Shidia, remote the Songari drama. Regardless, Damala Sireni, Yazabe Shinga, Braumruga, Linare, Shiriama, remote the Sunari Lotiavari. Remote the Sunari Ashima, Braumro Bandula Raguani, Apau Tuanau, Amindo Kinjuru Ida, Mo Wongizo, Prevari. Mo Wongizo, Yong Ninjaza, Nganari Laga, Do Emma Preduna, Dugazani Zoga, Mulai Candido Projavana, remote the Sunarazo, Prevari. Mo Wongizo, Iro Logodoka, Radon Shima, Rona, Tongo Lady Lotiavari. Rakabrema, Kunghari, John Lan, Nasi, Shining, Asalo, Lane, Shinde, Remote, the Sun Loop, Tung Singa, Temene, Hingabrigi, Young Tima, she sit on your Temene, Pawan, Yellow, Tinavari. Celebrigi, Rakabriga, Lubot, Tolira, Jo, Tulan, Dogwe, Playboy, Drama. Kunghari, January, Laga, Salo, Stamala, Shereniti, Rakabriga, Lubot, Tolira, Lisi, Koyama, Tulan, Dogwe, Playboy, Harilo, Segozi, Jemari, Wangitanaga, Sovari. Tulan Doguruga, Playboy Zagaroka, Sagu Maturanga Sikanea, Jabruga Naranga Siao, Dogoga Drakane Sineao, Bauduma Gusi Sheao, Bonaja Makane Singao, Jauduma Nursi Kuyao, Rauma Lisi Liao, Mombrama Krausi Cryao, Mribuma Sishiao, Radidoma Nasi Cryao, Budidoma Shaisi Kuyao, Moduma Tunsingao, Rambrima Nasi Tunyao, Mauma Tunsi, Ama Nasidiao, Tanduma Krausi Kaneane, Guaga Sikuyaro Pregabari. Tulan Dogu Ruga, Prebamunza, Saiduga, and Mirsum Prebige, Kunghari Ogas Lagali, Saidim Runega, Ashidia, Tulan Dogu Rugan at the Sunhari Lot, Tiavari, Mosha Segulumunde, Tecabri, Nawe, Rakabrima, Tulan Dogu Ruga, Prebamo, Tidi Dada, Mirbra Lazoli, Prebari, Tulan Dogu Rugazo, and Mirbra Krangarasa, Kusan, Prebolazo, Prebige, Ashidin Edigra, Premiabana, Nawe Lugriduba, Kusan, Prebolazova. Regarding a tonus in a Kunegali, Rakabrima Tulan Doguruga, Prebarelu, Natalduna Cryo Ingabri, Yontiga Disun Lunga di Hinkarelo, Tihiravari. Celebrate Jagdong at the Ran Sebisho Scamma, Sawani a Kagroniari drama. Jagdom Rung at the Ran Sebisho Scamma, Lane Sawani a Kakidine, Ronsaining Arielo, Tiavari. Yosakanga Sebisho Dizwa, Niza Lone, a Themu and Jo Prunia Ludi Prebige, Lane a Loga Shabalo, a Kagroniarilo, Sebisho Diga, Sawari. Degrade Consino Asamatine Desone, Acuni Ludemon Nibas of Ground, Sonerica Prelelari, Dress Sebishodima, Polo, a Cacron Lagarello, Sovari, Young Brahma Crating Hanga, Prebohari, Taujari, Lemon Gadaran Sebishos Candor, Rigibina, Tabugo, Nebusan, Precarabadine, Laying at the Ran Sebishos Camma, Intozo, Krausi, Lizune, Luria Thuran, a Sikria, Colony, Tenigazo, Prebari. ဟုတ်ပါတယ်ကိုထွန်းဆောင်အောင်အကြောင်းမတော်ရာဟင်းနေ့ပြပတဲ့တန်းလေးထက်ကအယောင်ဦးဆုံးတဘောကိုပြပွားဖို့ဆိုခဲ့ကဘာတဝမ်ပညာရေးကန္တာတိုက်ခိုက်ခံရမောအမျိုးဆုံးသုံးနိုင်ငံမှာမြန်မာပြည်ပါဝင်လာဆွေးတံပါကွန်ကရစ်2022ခုနှစ်အတွင်းကဘာတဝမ်ပညာရေးကန္တာတိုက်ခိုက်ခံရမောအမျိုးဆုံးသုံးနိုင်ငံမှာမြန်မာပြည်ပါဝင်ကနိုင်ငံတကာပညာရေးကန္တာတိုက်ခိုက်မှုကာကွယ်ရေးအဖွဲ့ GCPA နောက်ဆုံးထောက်ပံ့ရှေ့ကဖို့ပြထားပါတယ်2021ခုနှစ်မှာကမ္ဘာတဝန်းပညာရေးကန္တာတိုက်ခိုက်ခံရမှုပေါင်း3000ကျော်ဟင်ကပ်ပြီးရရတွေကသုံးပုံပုံစောယူကရိန်းမြန်မာနဲ့ဘာကီနာဖာဆိုရောမှာဖိုက်ပွားခါစာဖိုက်တယ်လို့စစ်တမလာကိုရိုင်းနိုင်ငံတကာပညာရေးကောက်ွယ်နေကထောက်ပံ့ခါစာဖိုက်ပါတယ်2021ခုနှစ်အတွင်းကျောက်သားနဲ့ဆရာစုစုပေါင်းခါထောက်ခဏရာကျော်ဖမ်းဆီးတဲ့ပြမွန်ဖမ်းဆီးခေါ
အစောရကိုစံကြံရဲလက်နက်ကအပွဲတကစတောင်းကြောတိကိုစိုက်ရီအတွက်အသွုံပြုခရဲဖရဲပေါင်းငောရတစီကြောလို့ထောက်ပြန်ရှင်မပါဟင်ပါရင်ရောက်ပိုက်တိုက်ခိုက်မှုတိအတွန်းဖောက်ခွေရီလက်နေတိကိုအသွုံပြုရဲအတွန်းပြည့်စည်ဆူချုံမအမြော်ပြဖရိုက်စီခါပိကေမပောက်ခွေပဲကြာနေရဲလက်နေတိလေနောက်နှိုက်ပုံမြောက်စာတိလူတိကိုတီဆုံးတာရနေရဲလို့ဖော်ပြထားပါရင်ကမ္ဘာတဝါ2018ခုနှစ်က2022ခုနှစ်အတွင်းပညာရေးအဆောင်တိုက်ခိုက်ခံရမှုပေါ့တတော်4000ငွေရာကျောင်းခါပြီးကရန်တိုက်ခိုက်မှုတည်းအတွင်းတည်ဆုံထိခိုက်တံရရပညာရေးဝန်ထမ်းကျောက်စရာနဲ့ကျောက်တော်ပေါင်းနှိုက်တော့ရှိုက်ထုတ်ကျောင်းခါကောင် GCP ရဲ့အဖွဲ့ထောက်ပံ့ရှယ်ရာတင်ဟင်ရပါတယ်ဆဲလေပြီးကနီဂျီးရီးယားမှာဘောင်မာလိုလူနိုင်စီလီယာထဲမှနေတည်ဆုံပြီးကအမြတ်ဘရပျောက်ဆုံးနေစရဲတရမှာနိုင်ဂျီးရီးယားအလဲပိုင်းနိုင်ဂျာမလိုက်ထဲစတမလာစီရဲနေကဘောက်တစီမော်လိုလူနိုင်စီနေရထဲမနေတီဆုံပနာလူအမြအပြပျောက်ဆုံနေလို့တရားပါရင်ခရစ်တိတရာကျော်လိုက်ပါလာရဲပေါ့စောမန်နာမရုတ်ကတရာငော့စီခရမဲအကွာမိုဝါတေတာနိုင်ဂျာမလိုက်ထဲမှာမာခါဆာဖရိုက်ပီကေအမျိုးသမီးနဲ့အရှေ့အမြောက်ဆုံးတီဆုံခါရဲလို့နိုင်ဂျီးရီးယားအမျိုးသားအရေးပေါ်စီမံခောက်ခွဲမော့အေဂျင်စီကပရိုဆိုထားပါရင်ဘောင်မောင်မွန်ပရိုက်ဆက်အတွက်လူပေါင်း30လောက်ကိုကေတန်နေခါပြီးကလူ40ခါရထဲမှနေပျောက်ဆုံးနေတင်ရလို့အေဂျင်စီပရိုခွန်ရန်စီနက်ဆူလိုင်မန်ကပရိုဆိုထားပါရယ်ပျောက်ဆုံးနေရလူတွေကိုကေဆရီတမာတီနဲ့ရင်ငေါ့တမာရောကဆက်လက်ရပွေမွန်တေပရိုလောင်းနေရလို့ပရိုဆိုထားပါရယ်နိုင်ဂျီးရီးယားနိုင်ငံအတွက်ရီကောက်ခရီးလော်လာဖို့တိုက်တော်ပေါက်တွေကိုအတေကသွန်းလေဟင်ခဲ့ပါရယ်ရောင်းပိုက်ပေါက်တွေအသွန်ပရိုလော်လာတဲ့အခါလူတွေကိုအမြတ်အပြတန်ခဲ့တဲ့အတော့ဘောင်မောင်မွန်တေမကမကဖိုင်နေပြီးကကွန်ကားရဲ့3လအကားကလည်းဘောင်မာလို့လူတရာကျော်တီးဆွန်ခါသိင်းရလို့လည်းသိဟင်ရပါရယ်အရာတပေါက်ကတော့ကစပိမရထတိုင်မီလို့လူလျားတီးဆွန်ပနာ300ထိခိုက်တံရာဆိုရဲတရာမှာစပိန်နိုင်ငံဘာစီလိုနာမြို့မမီလိုတီတာမှာစင်နမာလာဆီရဲနီညိုင်းနာရီကျော်လာကခရစ်တဲ့တံရထတစီတိုင်မီလို့လူလျားတီးဆွန်ခါပနာ300ထိခိုက်တံရာလောက်တော့အနာဘိုက်တကပရိုဆိုထားပါရယ်ဘာစီလိုနာမြို့မှာဖဲကီလိုမီတာနှိုင်းစီဆင်းနိုင်မဲ့အကွာမမီလိုတေတာမှာလူခဏရမင်းရထလုံးကိုဖရက်ကူရအကားရထတိုင်မီခါဆာဖိုက်ပါရင်ရရထတိုင်မီရအတွက်ကအခန့်ဖိုက်ပွားတဲ့နေရာမှာပါလူ3ယောက်ပွေးရှံပြိတီဆုံလာပြီးကကြံတရားမှာတော့ကဆင်းရုံမှာတီဆုံခါဆာဖိုက်ပါရင်ကြံရဒါရလာလေးလူ3ယောက်ကိုအရေးပေါ်ဆင်းရုံတော့ပို့ဆောင်ထားပြီးကအခန့်ဖိုက်ပွားမှုနဲ့ပတ်သက်လို့တာဝန်ဟင်းရဲ့လူတွေကစုံစမ်းစိုက်စစ်မှုတွေလောက်ဆောင်နေလို့သိဟင်ရပါရင်ကောဘာမြမဆိုင်တဲ့နော်ဂုဒ္ဓခါမတို့ခါကျွန်တော်တို့အာကစားတရောင်းဒီဘက်ကိုအလှည့်ပြီးခဲ့ပါမယ်။ဆိုဒီလီအပရိုရီကိုထင်းရှုံတောင်းနေလို့ရိုဒရီအကရန်ပြုလိုက်တဲ့တဲ့တော့ပါ။ဥရောပဘူလုံဖွေရှော UEFA အနေနဲ့ဆိုဒီအာရေဗျပရိုလီသို့ပရိုရီနေခဲ့တဲ့ကစားသမားအပရိုရီကိုထင်းရှုံတောင်းနေလို့မန်စီးတီးနဲ့စပိန်ကွန်လေးကစားသမားရိုဒရီကအကရန်ပြုလိုက်ပါရီ။2020ခုနှစ်ကဆိုဒီလီသို့ရိုနီဒိုပရိုရီလာရီနောက်ပိုင်းတခါနာမကြီးကစားသမားဒီဖရိုက်တဲ့ဘန်ဇီမာ၊ကန်ဒီ၊ဟန်ဒါဆန်၊နေမာ၊မာနေ၊ဖာမီနိုရူဘင်နီဗက်စ်မီထရိုဘဲအဲလန်စီမန်စီမင်းစီဂိုဖိုဘာနာဆာဘဲမဲကွန်းအော်တာဘီယိုနဲ့အသက်20နှစ်အရွယ်ဘေကာရောပရိုဖရီလခခဲ့သောဖရိုက်ပါရီရောက်ပဲအိုရိုဘာထိုင်တန်ကစားသမားဒီဆိုဒီလီနဲ့တခရလီတိုပရိုရီမူနဲ့ပတ်သက်လို့ရိုဒရီဂိုယူအီအက်ဖ်အေဆိုအေခရနီတီကိုကြိုက်တွေ့ဖို့ပြက်ကွက်နေပါရီအရီချွန်တီဟင်းရဲ့ကစားသမားဒီအိုရိုဘာကထွဲမလာတော့အောင်ဒနီနီနဲ့လောရဖို့လို့ကျွန်တော်မှန်ပါရီဆိုဒီလီတိုပရိုလာရဲ့ကစားသမားဒီထိမှာဝါရောင်းကစားသမားဒီလို့ဆိုကလေးအသက်ငယ်ရှိကစားသမားဒီလီတို့မောင်တွေ့ရပါလေသူတို့ပရိုရီလာစကားငွေကြေးကောင်းလေးဖိုက်နေပါလေလို့ရိုဒီဂိုကဆိုပါရီဆိုဒီပရိုလီဆိုကစားသမားပရိုရီအသုံးစရိုက်ယူရို950လေးတန်းဒေါ်လာ1ဘီလီယံ300ကကောင် Transfer Market Data Website ဖော်ပြရှယ်ရာတည်ဟင်ရပါလေအရာတပေါက်ကတော့က US Open Final မှာ Grand Slam ချန်ပီယံဆုကို Djokovic ဆက်ကူလာရတဲ့တောင်းပါစနမလာစီရဲနင်းကကစက်ခါရဲ2023ခုနှစ် US Open အမျိုးသားတန်နက်စ်ဖိုင်နယ်ပွဲစဉ်မှာဆာဗီယာတန်နက်စ်ကစက်သမားဂျိုကိုဗက်ဆာပရိဗန်မေဘီဒက်ကိုအနယ်ရဗနာဂရန်စလမ်ချန်ပီယံဆုကိုဆက်ကူလာရီလိုတရားပါရင်ရောင်ပွဲစဉ်မှာဂျိုကိုဗက်ဆာပရိဗန်မေဘီဒက်ကိုအနယ်ရဗနာဂရန်စလမ်တယောက်ချင်းဆန်ရှင်တန်ချန်ပီယံဆုကိုရိုင်းဟင်ခါဆာဖိုက်ပါရင်ဒီဆိုဘလာဆိုကျွန်တော်တို့ကဘာကြီးကိုအတိုက်ပင်ဟင်းစီရဲအရာတစ်ခုဖိုက်ပါရင်ဒီတန်နက်စ်ပရိုက်ဝဲအမြောက်ဆုံးအစားအသောက်ရောက်အောင်ဝမ်းရောင်းရင်ပြန်နိုင်ဖို့ကကျွန်တော်အငေကားပါအိမ်မဲတခုဖိုက်ပါရဲလို့ဂျိုကိုဘက်ကပရိုဆိုထားပါရယ်ဒီကုရိုင်းထားရဲဆိုသောတန်နက်စ်သမိုက်တရှောင်းဂျိုကိုဘက်အတော်နှိုက်စင်လေကင်မောင်ဂရန်စလန်ရှောင်းပြောင်းဆိုဖိုက်ပါရယ်အသက်30ခန်းနဲ့အရဟင်ဂျိုကိုဘက်သောဒီကု2023ခုနှစ်အတွင်းဂရန်စလန်လေကင်ကစက်ဆိုမှာ3 green တိုက်တိုက်ဆုပလော့ဆွဲကူထားဆိုဖိုက်တယ်လို့သိဟင်ရပါရယ်
ဟုတ်ပါတယ်မဆန်တင်နုံဆယ်လဘရီကေ AVS ကိုခိုယူဖို့ရီရဲစိတ်ဝင်စားနေတဲ့တောင်ပါရီရဲမက်ဒရယ်တောင်ကျော်လာဖို့နွေရတီမမန်စီးတီးသောကအရိုင်းတိုက်ဆင်မှုဂျူလီယန် AVS ကိုခိုယူဖို့စိတ်ဝင်စားနေရလို့သိရပါတယ်ရီရဲတောင်ကျော်လာဖို့နွေရတီမ PSG ကေဘောင်းအမ်ဘာဘီကိုမခိုယူနိုင်ခါကေရောက်နေရမှာ AVS ကိုအစတော့ခိုယူဖို့ပရောင်ဆောင်နေစပါ AVS ဆိုလိုင်းမှာမန်စီးတီးသောနဲ့အတူ2020ရှေ့ခုနှစ်ဒီကာလာရီစာရှုပ်ရှုပ်ဆိုခါတဲ့ကစားသမားတရားလေးဖိုက်ပါတယ်အသက်23နှစ်ရဲ့ AVS ဆိုမန်စီးတီးသောတဲ့ပွေဦးထွဲရာဒီမှာပရိဝိဇုံစစ်ခနဲကိုသွန်ယူခါပနာအသောနဲ့အတူဆူဖလာသွန်လုံးဆွိုက်ခူထားရီကေအန်ဂျီဒီနာအသောနဲ့လေ2020နဲ့ကဘာဖလောက်ကိုဆွိုက်ခူရိုင်းတာဆိုဖိုက်ပါတယ်ဟုတ်ပါတယ်အင်းနဲ့အတွက်သဒ္ဒန်ဒီကိုတော့ကအချောင်းရုံးမော်နမနီယောက်ကပရပရာပီကဆိုဖိုက်ပါတယ်အချောင်းရုံးအရီကန်ပီဆန်မီဒီယာကထောက်လွှားနေတဲ့သဒ္ဒန်အစီအစိုက်တွေကို Facebook Page အပြင် Website YouTubeTelegram channel နဲ့ Google Podcast Room မှာလည်းဝါရောင်းနှောင်းထောင်းနိုင်ပြီးကဲ Android Phone တွေအတော့ Arakan Present Media Application ကိုလည်း Google Play Store မှာ download လုပ်ပနာဝါရောင်းနှောင်းထောင်းနိုင်ပါရင် Arakan ပြည်သူပြည်သားပေါ်တော့ PN တွေရန်ကျွေတွေကကောင်းဝေးကပနာတာယာလာပါတဲ့အနာဂတ်နေတဲ့သိရှိတီကိုအယောင်ဆုံးပိုင်ဆိုင်နေခဲ့ပါစီကောကျွန်တော် Arakan Princess Media ညီအကိုမောင်နှမကြီးကစူတောင်းမိတ်တာပို့သားပေးပါတယ်စောင့်မျှော်အပ်ပြီးနောက်တော့ပြခခဲ့တဲ့အတွက်လေးကျေးဇူးအများကြီးတောင်းပါတယ်